ရေနံချောင်းဒီမြို့ကလေးဟာပျော်စရာတွေပေးခဲ့ဝေဒနာတွေပေးခဲ့ဝေးသွားတဲ့အခါကျရင်လဲနာကျင်စရာအလန်းတွေကိုပေးခဲ့သူဟာရေနံတွေတွန်ချပေးခဲ့လူချမ်းသာတွေဖြစ်အောင်ပံ့ပိုးပေးခဲ့လူတော်လူကောင်းတွေလည်းမွေးထုတ်ပေးခဲ့အရင်ကဆိုမတိချင်းမရှိချင်းများစွာနဲ့ချောင်ကြကြပိတ်လောင်မွန်းချက်ခဲ့ရတဲ့မြို့လေး6တွေ့မှုတွေကိုပဲသူ့ကိုယ်သူတစားဆင်ရင်ရာဇဝင်ထဲမှာတော့မျက်နှာမငယ်ခဲ့တဲ့မြို့လေးဒီမြို့လေးသာစကားပြောတတ်ရင်ငါရင်တွေကတယံဇာတတွေကိုလောဘဓာတ်တွေနဲ့တူးလို့ဆွာလို့ဝါခဲ့ကြပြီမဟုတ်လားငါငြိမ်းချမ်းခြင်းပြီအေးချမ်းခြင်းပြီစိတ်ပြေလက်ပြောက်တထောင်နာခြင်းပြီလို့ဆိုရှာမှာပဲမနာနဲ့အောင်ရှင်တဲ့เจ้าကြီးမနာနဲ့အောင်မင်းကိုစိန်လန်းဝေစာစေဖို့ရှင်သာတင်းကားရှိတယ်မင်းအလှအပတွေနဲ့ခုံသတင်းကိုတည်စေဖို့လွှမ်းဝေအောင်ရဲ့ရှင်တဲ့เจ้าပြူရှိတယ်တို့အဖိုးတို့ဖွားတွေကတောင်ကုန်းတိုင်းမှာဖျားတယ်ရင်သာသနာဝေစီသာသနာအမွေတည်စေတာမို့မင်းကိုချစ်တဲ့လူတွေကဖေးမနေပါပြီရှင်တဲ့เจ้าကြီးနောက်တစ်ချိန်တစ်ခါမှာတာယာဝေစီစိန်လန်းလာပြီဆိုကမှမင်းကစိတ်ကြီးဝင်ပြီးမခေါ်နိုင်မပြောနိုင်ဖြစ်ခဲ့ရင်လဲငါတို့ကခွင့်လွှတ်ပါတယ်မင်းရဲ့ထံရအတိမ်နဲ့တွေကိုမင်းမျိုးသားတွေကပဲကိုချင်းစားနိုင်မှာမဟုတ်လားရင်နှချောင်းသားတွေရေပန်းတွေမခူးနဲ့တစ်ပင်တွေမတူးနဲ့အရန်တွေလည်းမမူးနဲ့အမိုက်တွေမပြစ်နဲ့လူမိုက်ကိုမချစ်နဲ့အတိုက်တွေကိုလည်းမစွန့်ပစ်နဲ့ငါတို့ဟာမြို့ကြီးသားတွေမို့မြို့ကြီးသားလို့စိတ်မှန်သွင်းယိုယွင်းနေတဲ့နေရာအစုံကိုလူတိုင်းလက်နဲ့ဖားမှရင်နှချောင်းဟာနာကျင်ချင်းဒဏ်ရာတွေကရုံထလာနိုင်လိမ့်မယ်ဟုတ်ကဲ့ဒီကဗျာလေးကိုကျွန်တော်မှောက်ဝေအောင်ကိုယ်တိုင်ရေးဆက်တည်ကုံပြီးတော့တင်ဆက်ပေးထားတာဖြစ်ပါတယ်ခင်ဗျာအားပေးကြသူအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်